Alright အဲ့ဆိုဒီမှာကျွန်တော်တို့ဒီ shape video ထိကျွန်တော်မှာ semantic အကြောင်းပြောပြီးသွားပြီကျွန်တော် website မှာသက်ဆိုင်ရာသူနဲ့သက်ဆိုင်တဲ့ semantic လေးတွေကိုဘယ်လိုကြအောင်ရေးမလဲပေါ့ view ဆိုင်ရမယ့်ဟာလေးအဲ့ဆိုဒီမှာကျွန်တော်နောက်ထပ်ပြောချင်တဲ့ဆိုရင်HTML element ရဲ့ display property အကြောင်းကိုကျွန်တော်ပြောပြချင်နေတယ်အဲ့ဆိုဒီကောင်းကိုပြောပြဖို့အတွက်ဆိုရင်ကျွန်တော်ဒီမှာကျွန်တော်ဆက်စကလေးကနေမှာ playground အများကြီးရအောင်လို့ဒီမှာ file 5ခုတောင်ခွဲထားလိုက်တာတော်တော်အသုံးဝင်သွားတယ်အဲ့ဒါဆိုတော့ကျွန်တော်ဒီမှာကျွန်တော်ရဲ့ home page ကနေဆိုတော့ဒီမှာ about page ကိုနေလိုက်မယ် okay အဲ့ဒီမှာ about okay live video is not possible because ဘာလို့လဲဆိုကျွန်တော်ဒီမှာ HTML file တစ်ခုမှမရေးထားတော့ okay sorry အဲ့ဒါမှရေးလိုက် about page ဒီမှာဆိုရင်ကျွန်တော်ရဲ့ရှေ့ video တွေကကြည့်ပြီးကိုယ့်အနေနဲ့ play around လုပ်ပြီးသားဆိုရင်ဒီမှာကျွန်တော်လုပ်တဲ့ဟာတွေ follow along လုပ်နိုင်မှာပါ h1 about page အဲ့ဒါမှအစမပြရှင်း Discord မှာမေးလို့ရပါတယ်အဲ့ဒါမှကျွန်တော် about page အဲ့ဒါ cool stuff အဲ့ဒါမှချက်ကြည့်ကြတကယ်လို့ဒါဆိုပါတော့ကျွန်တော်ဟိုတနေ့ကပြောခဲ့တာကျွန်တော်ရဲ့ home page မှာထူးဆန်းတာတွေတဲ့ဖြစ်ပြတွေတခုဖြစ်နေရဲ့အဲ့ပါလဲဆိုတော့ကြည့်လိုက်ဒီနှစ်ခုဒီကတ်ရရှိနေတယ် okay ဘာကြောင့်လဲပေါ့ဒီမှာကျွန်တော်များတော့ပြင်ဖြစ်ချင်တာဒီမှာအောက်လေးမှာကြာနေတယ်မဲ့ဒီမှာ check ပေါ်နေတယ်နှစ်ခုဒီကတ်ရရှိနေတာပေါ့အဲ့ဆိုအကောင့်တွေဘာလို့ခေါ်လဲဆိုရင်သူပြောမယ်ဆိုရင် display property လို့ခေါ်တယ်တဲ့ HTML element တွေမှာ display block နဲ့ display inline level element နဲ့ block level element ဆိုပြီးတော့နှစ်မျိုးရှိတယ် okay အဲ့ဒါမှာ inline level element ဆိုတာဗါလေ block level element ဆိုတာဗါလဲဆိုတာတစ်ချက်လောက်ကြည့်ကြအဲ့ဒါမှာတစ်ချက်ကြည့်ကြအောင်တကယ်လို့ဒါကျွန်တော်ဒီမှာ A လို့ကျွန်တော်ဒီနေ့ပထမဆုံးနေ့ကပြောခဲ့တဲ့ element တွေဟုတ်တယ်နော်ဒါဗါလဲဆို link ဒီလား INL link အဲ့ဒါနှိပ်ကြည့်လိုက်အဲ့ဒါကျွန်တော်ဒီနှိပ်တဲ့ခါမှာကျွန်တော် somewhere ကိုပို့လို့ရမယ် HIF နဲ့အဲ့ဒါမှာကျနောက်ထပ်တစ်ခု link ကျွန်တော်ထည့်လိုက်မယ် okay I am a link too အဲ့ဒါမှကျွန်တော်ဒီကောင်နေတဲ့ link မယ်အဲ့ဒါမှကြည့်ဒီနှစ်ခုတွေတဲ့ပြောရမယ်ဆိုမှအတူတူရှင်ရသွားကြ okay အဲ့ဒါမှတကယ်လို့ဒါကျွန်တော် paragraph လို့လုပ်လိုက်မယ်ဒီမှာ Lauren save လိုက်အဲ့ဒါမှကြည့်တာ story ပြီးသွားပြီအဲ့ဒါမှကျကျွန်တော်နောက်တစ်ခု paragraph ခေါ်လိုက်လူလေးပြောမယ်ဆိုကြည့်လိုက်နောက်တစ်ကြောင်းမှသွားစားတယ်ခုနက link နေတော့မျိုးတို့တွေစိုက်ရမဖြစ်ဘူးဒီ behavior ကိုဘာလို့ခေါ်လဲဆိုရင်ပြောမယ်ဆိုကျွန်တော်တို့ HTML element ရဲ့ inline level element နဲ့ block level element လို့ခေါ်တယ်အဲ့တော့ inline level element ဆိုတာကျွန်တော်ပြောမယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ရဲ့ A လိုမျိုးကျွန်တော်နောက်ထပ်ဘာတွေရှိမလဲဆိုရင်ကျွန်တော် span လိုမျိုးအဲ့ဒါကြည့်တာ I'm a span okay အဲ့ဒီကောင်တွေလည်းပြောမယ်ဆိုကြည့်လိုက်သူတွေ inline level element ဖြစ်လိုက်မယ်သူတို့တွေအမြဲတမ်းစိုက်ရပဲရှိလိုက်မယ်ကျွန်တော်တို့ဒီရဲ့ paragraph တို့ဘာလို့ဆိုရင်တော့ကျွန်တော်တို့ပြောရမယ်ဆိုရင်ဒါဒီသူတို့ဒီ block level element မှာနောက်ထပ် block level element မှာဆိုဘာတွေရှိတယ်လဲဆိုရင်ကျွန်တော်တို့ရဲ့ H1 ဆိုတာလည်းရှိမယ်ကျွန်တော် heading နဲ့အကုန်လုံးนี่သူတို့ဒီ block level element ဖြစ်လိုက်မယ်သူတို့ဒီဘယ်တော့မှကက်ရမဖြစ်ဘူးပေါ့အဲ့ဒီကောင်တွေရတယ်ပြောရမယ်ဆိုကျွန်တော်တို့သိတဲ့နဲ့အဲ့ဒီမှာနောက်ပိုင်းကျရင်ကျွန်တော်ဒီ inline နဲ့ block တွေဆိုတာကျွန်တော်အများကြီးပြောကြလိုက်မယ်အဲ့ဒီမှာ inline element ဆိုတာသူတို့ဒီနှစ်ခုကို share ထားလိုက်တဲ့အခါမှာကက်ရနောက်ထပ်တစ်ချောင်းကိုမစင်မဲနဲ့ဖြစ်တယ်ဆိုရင်သူတို့ဒီ inline element นี่အဲ့လိုမှမဟုတ်ပဲ tag နှစ်ခုကို share ထားလိုက်တဲ့အခါမှာအပေါ်အောက်ပဲအမြဲတမ်းဖြစ်တယ်ဆိုရင်ဒီကောင်တွေကို block element တွေကိုခေါ်တယ်